ကောင်နာသမုတ်တရားနှွေပနာဆိုင်ရာသူရှိဝေစေတနာငရေရာမေတ္တာတရားနဲ့ပန်းဖက်ကမေလေရောမောပိုက်စားစားခမနှွေကောင်နာသညာဆိုင်ဖဲရှင်စေတရားနဲ့အမောင်ဆိုင်ပါမေလေအတွေ့ဒါကောင်နာသမုတ်တရားနှွေပနာဆိုင်ရာသူရှိဝေစေတနာငရေရာမေတ္တာတရားနဲ့ပန်းဖက်ကမေလေရောမောပိုက်စားစားခမနှွေကောင်နာသညာဆိုင်ဖဲရှင်စေတရားနဲ့အမောင်ဆိုင်ပါမေလေထားခဲ့မေရောင်ကလာတရားနာသာကမကစိတ်တရာပွားခဲ့မေစိန်ရောဆူရူတောင်းယူမပရူလီသတွေ့လေကိစ္စပါနဒီနိုင်ဘရန်ရီမကန်းလီသတွေ့လေအကောင်သာဆိုးစားခမမှုစေကပါဆုံးတိလက်တွေ့ခဲ့ပါမေအကောင်သာဆိုးစားခမမှုစေကပါဆုံးတိလက်တွေ့ခဲ့ပါမေကောင်နာသမုတ်တရားနှွေပနာဆိုင်ရာသူရှိဝေစေတနာဂရီရာမေတ္တာတရားနဲ့ပန်းဖက်ကမေလေကောင်မသိစားစားခမနှွေကောင်နာသညာဆိုင်ဖဲရှင်စေတရားနဲ့မောင်ဆိုင်ပါမေလေအတွေ့ဒါကောင်နာသမုတ်တရားနှွေပနာဆိုင်ရာသူရှိဝေစေတနာဂရီရာမေတ္တာတရားနဲ့ပန်းဖက်ကမေလေရောမောပိုက်စားစားခမနှွေကောင်နာသညာဆိုင်ဖဲရှင်စေတရားနဲ့မောင်ဆိုင်ပါမေလေမေဘရတဲ့ဘာနဲ့ရောက်သားပိုက်စားထားခဲ့မေရောက်တော့တရားနာစာခမခါချိန်တော့ပွားတယ်မေစိန်ရောဆူရူတောင်းယူမပရူလီသတွေ့လေကိစ္စပါနဲ့ဒီနိုင်ဘရန်ရီမခန်းလီသတွေ့လေအကောင်သာဆိုးစားခမမှုစေကပါဆုံးတိလက်တွေ့ခဲ့ပါမေအကောင်သာဆိုးစားခမမှုစေကပါဆုံးတိလက်တွေ့ခဲ့ပါမေအကောင်သာဆိုးစားခမမှုစေကပါဆုံးတိလက်တွေ့ခဲ့ပါမေအကောင်သာဆိုးစားခမမှုစေကပါဆုံးတိလက်တွေ့ခဲ့ပါမေI'm not sure if I'm going to be able to do it.